chân sau cái áo không thêm mà xin lại cái vợ ai phải thêm mà xin lại cái vợ đi chân sau ấu đi cho nó nông cạn đi tiêu phá đi chân sau ấu đi phải giá được kinh ngạc chân nó gù chân ma gù sắc cá tiêu đỏ ai cho nó ai phải chiến đi đi chân sau thêm mà mù đi đấy จันสาก็ปล่อยได้อันใดจันสาก็ปล่อยได้อันใดจันสาก็ชื่อได้รู้ปล่อยได้อันใดจันสาก็ชื่อได้รู้ปล่อยได้อันใดจันสาก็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 ปล่อยได้อันใดจันสา
she did a devil kind of be just out there, much chip emily. Amen. Hallelujah. Amen. So not attention, check the coosie, daggy symptom signal she. Bar signal toilet. Gas Russian bear petrol and near petrol and the cootwala. Be that. Me lane is a two signal got bear pet chuni. The yoga bear pet lane is a thidare. And not a mean, being on a mean below. Now, to know at that, the good see, Dima signal sheet. Amen. Amen. Hallelujah. Amen. Hallelujah. Amen. Then signal my near Piaviroma, the bear to Amirale, a thing at the day. To know the outreach in it. Then signal a time. To know signal, the other day to a voice today. To know a signal got chance out today. Amen. Then you may be Jansari to know your kitchen. The Jansa got she there, no beauty and I. To know she there, the Jansa got beauty and I. To know Jamari. Hallelujah. Jansa got pity, no beauty and I. To know a pinnate. Hallelujah. Let go the Piazin Chimoya. Hallelujah. Eddie Ayabu Yita Taro Aya. ติ๋ยคิดชิงโอติ๋ยติ๋ยชิงเยเตมะเปียวปะเนจนเปตูผิดเตจมะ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 เป
အဲ့လိုမျိုးအချိန်တွေမှာသိရဲ့ဖြစ်ခြင်းတွေကိုကျမ်းစာထဲမှာဖတ်ပါ။ဒါချစ်တော်နဲ့တင်ကြမှာတော်တို့ဖြစ်တယ်။အသွေးအပြည့်တင်ဖြူစင်ဖြောင်းမှတော်တို့ဖြစ်တယ်။ဘုရားရဲ့အိမ်တော်သားဖြစ်တယ်။အဲ့ဒါကိုတင်ပြပါ။အဲ့ဒီတော့ဘုရားကသိရဲ့လက်ထဲမှာပေးထားတော့တမန်ကျမ်းစာဖြစ်တယ်။ဟာလေလုယ။ဟာလေလုယ။အဲကြောင့်ဒီကနေ့သိရဲ့ဖြစ်ခြင်းတွေသိရဲ့မိဘပြောတဲ့အတိုင်းမဟုတ်ဘူး။တင်ပြောတဲ့အတိုင်းလည်းမဟုတ်ဘူး။ပါဝင်ကျင်ကပြောတဲ့အတိုင်းလည်းမဟုတ် comment လုပ်တဲ့အတိုင်းမဟုတ်တင်းရဲ့ဖြစ်ခြင်းစစ်မှန်ကိုသိချင်တယ်ဆိုဒီကျမ်းစာကိုပဲဖွင့်ပါ hallelujah hallelujah ကျွန်တော်ရဲ့ဖြစ်ခြင်းနဲ့ဒီအတိုင်းဖြစ်တယ်လို့ကျွန်တော်ရဲ့ယဉ်လို့ဖြစ်တယ်ခိုးဖို့တတ်ဖို့ဖြတ်ဖို့ရတော့လာတဲ့စတဲ့ကိုလည်းပြောနိုင်ဖို့ရောင်းတဲ့ဖြာကောင်းချီးပေးပါစေ hallelujah hallelujah လောကကိုအောင်နိုင်ခြင်းတစ်ခုစီတိုင်းကိုလည်းဒီထဲမှာပဲဖြာခင်ကကျွန်တော်တို့အတွက်ပေးထားတာဖြစ်တယ်ဒါနေဒါမဲ့ဖြစ်သေးတယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်ထဲသွားရအောင်ဒါကြောင့်နှုတ်ကပတ်တော်ခံယူခြင်းနှုတ်ကပတ်တော်လိလာခြင်းဒီအမဒါမလိုအပ်တော့ကျွန်တော်တို့ကိုတကူဖြစ်စေတော့ကျွန်တော်တို့ကိုလွတ်မြောက်စေတော့အရာဖြစ်အာမင်ဒါကြောင့်ဒီနှုတ်ကပတ်တော်အစာရဲ့အကြောင်းကိုကျွန်တော်တို့အရင်ဆုံးဆိုကျွန်တော်ဝန်ခံတရားနဲ့တရားအားပေးခြင်းဖြစ်တယ်ချင်းရောဟာအခန်းကြီးလေးအကြောင်းကိုကျွန်တော်တို့ဒီကနေ့ကျွန်တော်ဆွေးနွေးမှာဖြစ်တယ်ချင်းရောဟာအခန်းကြီးလေးကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်အားလုံးနားလည်ပြီးသားဖြစ်ပါတယ်ရဖို့ပြီးသားဖြစ်ပါတယ်ချင်းရောအခန်းကြီးလေးထဲမှာအဓိကပါဘာလို့ရအကြောင်းကိုကျွန်တော်တို့တွေ့ရတယ်လဲတို့ရဲ့ရှင်မရအမျိုးသမီးနော်သူ
tua betule. Tua betule. Jamari lutine phit le. Tu ba lou le, betule so da ba lou le. Tua ji da sa ma. Hou bi no. Chano a cha a long song ga chano re nok ko phat daw the ma. Chano ai a the ka ni ma chano lo ဖះရဲ့စကားပြောမဲ့အရာတော့ကျွန်တော်တို့ဆင်ခြင်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒါကြောင့်မလို့ကျွန်တော်ဆွေးနွေးခြင်းဖြစ်တယ်။သူဟာရှမာရဲ့အမျိုးသမီးဖြစ်တယ်။ယူဒာလူတို့နဲ့အဆက်အသွယ်မရှိဘူး။ယူဒာလူတို့ကရှမာရိတွေနဲ့ကျွန်တော်မပေါင်းဆက်ဘူး။မပေါင်းဖက်ဘူး။မဆက်ဆံဘူး။အဖြစ်လို့လဲဆိုတော့ယူဒာလူတို့ကရှမာရိနဲ့သူတို့ဆက်ဆံတယ်ဆိုလို့ရှိရင်ပေါင်းဖော်တယ်ဆိုလို့ရှိရင်သူတို့ဒီပါလေ unclean ဖြစ်မယ်လို့သူတို့ယုံကြည်ထားတာဖြစ်တယ်เนาะမတန့်ရှင်ထဲတို့ရောက်သွားမယ်လို့သူတို့ယုံကြည်ထားတာဖြစ်တယ်အဲကြောင့်မလို့ယူဒာလူအားနေပြီးတော့ရှမာရိအမျိုးတပည့်တွေနဲ့သူတို့ပေါင်းဆက်ခြင်းပေါင်းဖော်ခြင်းဆက်ဆံခြင်းမရှိဘူးပြည့်အကြောင်းကရှမာရိအမျိုးသမီးကနာမည်တော့မဖော်ပြထားဘူးဒါပေမဲ့သူအလုပ်တော့ဖော်ပြထားတယ်သူကမကောင်းတော့အလုပ်ကိုလုပ်တယ်တယောက်ဖြစ်တယ်တယောက်ထဲနေလို့တယောက်ဖြစ်တယ်တနေ့ကြတော့ခွန်ငတ်နေပြီးတော့မှတော့40နှစ်လောက်ထိကြားတဲ့ဟာကျွန်တော်တို့ဆွေးနွေးတော့မှာဖြစ်တယ်မဖတ်တော့ပါဘူးကျွန်တော်အားလုံးเนาะအတူချုံးနေကျွန်တော်အားလုံးကသိနားလည်ပြီးတာဖြစ်တယ်အင်ရောက်လို့ရှင်ပြန်ပြီးတော့မှဖတ်ပြီးတော့မှဆင်ခြင်ဖို့ရတော့ကျွန်တော်အားပေးခြင်းနဲ့ခွန်ငတ်နေကျွန်တော်ကြည့်တဲ့အခါမှာသူဒီနေ့လေမှာလူသူဒီမရှိတဲ့အချိန်မှာရေခတ်ဖို့ရတော့သူအင်ငါးနေထွက်လာတယ်အင်္ဂါရီမှာဖြစ်လို့အဲ့ဒီအချိန်မှာထွက်လာတယ်လဲဆိုလို့ရှိရင်တခြားလူတွေနဲ့မတွေ့ချင်လို့တမင်တကာကိုအဲ့ဒီအချိန်မှာလူအများတွားနေတဲ့အချိန်လူအများရေခတ်တဲ့အချိန်နဲ့လွဲအောင်တမင်တကာကြံစီပြီးတော့မှသူထွက်လာတယ်ဒါပေမဲ့ဒီကနေ့ကျွန်တော်ပြောချင်တယ်ဒီလုံးဝဘတ်တော့ကပြီးခဲ့တဲ့ဘတ်တော့ကကျွန်တော်အင်္ဂလိပ်အစီအစဉ်မှာလည်းကျွန်တော်ဒီအခြေခံကိုကျွန်တော်ဟောပြောခဲ့တာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်အသင်းတော်မှာမြန်မာအစီအစဉ်မှာကျွန်တော်ပြန်ယူဆောင်လာခြင်းတာဖြစ်တယ်ဆိုတော့ရှမာရိအမျိုးသမီးကသူ့ရဲ့အကြံစီနဲ့သူ့ရဲ့မျော်လင့်ထားတာကသူများနဲ့မတွေ့ဘူးမျော်လင့်တယ်ဟုတ်ပြီနော်သူမျော်လင့်တာသူများနဲ့မတွေ့ဘူးသူများနဲ့မတွေ့ချင်လို့ကြံစီပြီးတော့မှသူများမရှိတဲ့အချိန်လူတို့မရှိတဲ့အချိန်မှာလာတယ်။ဒါပေမဲ့အဲ့ဒီယာကုပ်ရဲ့ရေတွင်းသူလာရေလာခတ်တဲ့ရေတွင်းရောက်လာတဲ့အခါမှာလူတယောက်ထိုင်တယ်။အဲ့လူတယောက်ထိုင်တဲ့လူကယူဒာလူဖြစ်တယ်။ယူဒာလူဆိုတော့ယူဒာလူတွေကသူ့ကိုပါလေငင်းပယ်တယ်သူတို့နဲ့ဆက်ဆံတယ်ဆိုလို့ရှိရင်သူတို့တွေကမတန့်ရှင်းဘူးလို့ခံယူတဲ့အတွက်ကြောင့်မလို့သူ့ကိုစကားပြောစရာအကြောင်းမရှိဘူးပြီးတဲ့အခါမှာအဲ့မှာထိုင်တဲ့ထိုင်နေတဲ့သူကအမျိုးသမီးမဟုတ်ဘူးအမျိုးသားဖြစ်တယ်နော်ဆိုတော့အမျိုးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီအမျိုးသမီးရှမာရိအမျိုးသမီးကိုဆက်ဆံပြောဆိုစရာသူနဲ့နော်မိတ္တဟာရဖွဲ့စရာအကြောင်းလုံးဝမရှိဘူးအမှန်တရားအောင်ရှင်။ဒါပေမဲ့သူကြုံတွေ့လာတဲ့အရာတွေကိုကျွန်တော်လေ့လာတယ်။ကျွန်တော်ဆင်ခြင်ဆွေးနွေး။သူကြုံတွေ့လာသမျှသောအရာတစ်ခုစီတိုင်းဒီသူမျော်လင့်မှထားသောအရာတွေလည်းရှိတယ်။အာမင်။အာမင်။ကျွန်တော်ပြောပြမယ်။သူကြုံတွေ့သမျှသောအရာတစ်ခုစီတိုင်းဒီသူမမျော်လင့်ထားတော့အရာရဖြစ်တယ်မမျော်လင့်ယုံတယ်မကပဲနဲ့ရှောင်ဖို့ရတော့အကြံစီနဲ့သူလာတာဖြစ်ဟုတ်ပြီနော်သူ့နေရာမှာနေကြည့်ပါလူရီနဲ့မတွေ့ဖို့သူကြံစီတယ်သူမမျော်လင့်ထားတော့အရာလေးနဲ့ခုစပြီးမှသူဖြစ်တယ်နံပါတ်1သူနဲ့တွေ့တဲ့လူကယူဒာလိုဖြစ်ပြီးအမျိုးသားဖြစ်တယ်။မမျော်လင့်ပဲနဲ့တွေ့တယ်။ဒုတိယမှာပါလဲဆိုလို့ရှိရင်အဲ့ဒီလူကသူ့စကားပြောတယ်။
မမျော်လင့်ဘူးနော်မျော်လင့်စရာအကြောင်းလည်းမရှိသူ့ရဲ့ဒလိထုံးစံကအဲ့ဒီလိုမရှိခဲ့ဘူးမမျော်လင့်ဘူးသူ့ကိုစကားပြောမယ်လို့မမျော်လင့်ဘူးတွေးကြရအော်တယ်နမသက်မရှိမဲ့အချိန်မှာလာပါတယ်ဆိုရင်မှသူဟာငုတ်တော့တိုက်ရှောင်ပြေးလို့မရဘူးတော်တော်နေတယ်အမျိုးသားဖြစ်သေးတယ်ယူရလို့ဖြစ်သေးတယ်အဲ့ခါမှာဒုတိယအဆက်မှာ သူကအော်ယူတာလို့ဖြစ်တယ်အမျိုးသားဖြစ်တယ်ငါ့ကိုစကားပြောမယ်သူမဟုတ်ဘူးငါတို့ရဲ့ထုံးစံလို့ရှိတယ်ဒါပေမဲ့ဒုတိယသူမမျော်လင့်တော့ရပါတယ်သူ့ကိုစကားလာပြောတယ်အငယ်ခေါနစ်နဲ့ကိုကိုကျွန်တော်ကြည့်တဲ့အခါမှာသူ့ကိုစကားပြောတယ်ပြီးတဲ့အခါမှာရေပါတောင်းတယ်သူမမျော်လင့်ထားဘူးနော် တို့ကြုံတွေ့တဲ့မြတ်တော်ရှိတွင်နာရောက်လာတဲ့ခါမှာကြုံတွေ့တဲ့မြတ်တော်အရာတစ်ခုစီတိုင်းတွေသူမမျော်လင့်ထားတော့အရာတစ်ခုပြီးတစ်ခုအန်အော်တယ်မမျော်လင့်တဲ့အရာတွေဖြစ်လာသူကိုရှိတောင်းတယ်အဲ့ဒီခါမှာသူပြောတယ်လေအော်ခင်ဗျာယူလာလို့ဖြစ်မဲ့ငါ့ကိုရှိတောင်းရသလားဟုတ်ပါတယ်ခဲ့ဘုရားတခင်ရဲ့ကျေးဇူးတော်နဲ့တင့်ကိုစကားပြောတဲ့သူကိုတင်သိတယ်ဆိုလို့ရှင်တင် အသက်ဆိုင်ရပါတဲ့တောင်းပါဖြစ်တယ်ဟာလေလုယာအာအဲ့မှာထပ်ပြောမှာသူမမျော်လင့်ချဘူးသူရင်ရိုးရိုးတွေ့မယ်လို့မျော်လင့်တယ်ဒါပေမဲ့ရှိတောင်းနေရှိတယ်မကပဲနဲ့သူစမ်းနဲ့ဖျားတခင်ရဲ့အကြောင်းပါတာဖျားတခင်ကျေးဇူးတော်နဲ့တင်းကိုစကားပြောနေတဲ့သူ့ကိုဘယ်သူလဲဆိုတာတင်းသိတယ်ဆိုလို့ရှင်တင်းသက်ဆိုင်ရတောင်းပါ ไอ้นี่คําว่าชาวระอะไรแท้กะอะแท้กะอะไรกูสึกาပြောล่ะตูไม่เหมียวเล่นชาวตะเส้นเบตะเส้นเนาะตูไม่เหมียวเล่นชาได้อะตะคู่สิได้ไอ้นี่คําว่านอกถ้าตะเส้นเสร็จเลยอะแท้ซ้ายฉาวระอาจารย์ตูเปล่าได้อะตูอั่นออเลยเสร็จชอบยောက်ล่ะได้คําว่าเสร็จชอบสึกคนยောက်ล่ะได้คําว่านอกถ้าตูไม่เหมียวเล่นชาได้อะ တင်မာတင်လင်ကိုသွားခေါ်ပါလေဟာပုံပြီးအန်အော်လေတစ်ခုပြီးတစ်ခုတက်လာတယ်တစ်ခုပြီးတစ်ခုတက်လာမမျော်လင့်ထားတဲ့အရာတစ်ခုစီတက်လာဆက်ချောက်ရောက်လာတဲ့အခါမှာတင်လင်ကိုသွားခေါ်မြတ်တော်ပြောသွားတယ်ဟာရှိမှမရှိပဲဟုတ်တယ်မှန်တယ်ဒါပေမဲ့ဖြစ်ပြက်ခဲ့သမျှတော့အရာရေရှုပြောပြလိုက်အဲ့လိုပြောပြလိုက်တဲ့အခါမှာ ဆက်ချောက်ဆက်ကောင်ရှက်ရှက်ရောက်လာတဲ့အခါမှာသူဟာ19ထဲမှာ18 19ကျော်ကြည့်တဲ့အခါမှာသူဟာ prophet ဖြစ်နေမယ်ဆိုပြီးတော့သူရဲ့နှလုံးသားထဲမှာပြောနေတာလေဟာလေလုယာအာမင်ဟာလေလုယာဒါသူ့ရဲ့အကြောင်းတွေကိုကြုံတွေ့နေရတဲ့အကြောင်းတွေကိုကျွန်တော်တို့ဆွေးနွေးတာနော်နံပါတ်1သူရှောင်နေပါတယ်ဆိုရင်မှာယူဒလူယောက်ျားနဲ့တွေ့တယ် နံပါတ်2သူတို့ရဲ့ထုံးစံမဟုတ်တဲ့သူ့ကိုစကားပြောတယ်ရေးတောင်းတယ်နံပါတ်3ဖျားရခင်ရဲ့အကြောင်းနဲ့သူ့ကိုဘယ်သူလဲဆိုတာကိုသိတယ်ဆိုလို့ရှိရင်သက်ဆိုင်ရေးတောင်းမယ်ဆိုတဲ့အသက်ဆိုင်ရေးထောက်ရအရာကိုပြောတယ်ပူအန်အော်နံပါတ်4မှာသူဟာဘယ်သူလဲဘာလုပ်နေလဲဘာဖြစ်ခဲ့လဲဆိုတဲ့အရာကိုပြောတာဟာလေလုယာ နောက်ဆုံးမှာသူကြုံတွေ့ရတဲ့အရာ၅ခုထဲမှာနောက်ဆုံးမှာအငယ်26မှာပါတွေ့ရလဲဆိုလို့ရှိရင်သူနဲ့တွေ့တဲ့ယုဒလူယောက်ျားတွေမေရှိယယေရှုခရစ်ဖြစ်တယ်ဆိုတာပါဖြစ်တာလေဘုသိတာလေအာမင်ဟာလေလုယာသူကြုံတွေ့ရတဲ့အရာတစ်ခုစီတိုင်းကိုကျွန်တော်ကြည့်တဲ့အခါမှာ သူမမျော်လင့်ထားသောအရာတွေကနေပြီးတော့မှဘသူပေါ်လာလဲဆိုလို့ရှိရင်သူကိုကယ်တယ်မဲ့မေရှေယယေရှုခရစ်ကိုဖြစ်နေတယ်။သူဘိမှန်တော်ထဲသွားလာမဟုတ်ဘူး။သူဆုတောင်းတဲ့နေရာပေါ်လာမဟုတ်ဘူး။ကိုရီးယားနေဆုဝေးတဲ့နေရာပေါ်လာမဟုတ်ဘူး။
ตุ้ยฉิมเบ้เนี่ยตะหยอกแท้ตะลียาโหตั้วได้เฉยมาเยชูชิเกราขึ้นเลยฮาเลลูยาอาเมนฮาเลลูยาอาเมนดิกนี่ฉันเอาอัตตตาแท้มาเลยเต็มเหมียวลิ้นดออยากูเบ้ไม่เหมียวลิ้นเนี่ยนะเป็นล่ะมึงเต็มเหมียวลิ้นดออยากูเบ้ผิดเหมือนโหลไม่เหมียวลิ้นเนี่ย เอ็มมโยลินโดอายากูเป็นมโยลินมัทาโดอายากูเป็นเลยพิลาเมสุรากูมโยลินมาฮาเลลูยาฮาเลลูยาเยชูคริสต์ดอรีมโยลินเนี่ยเนียงกันนี่ลาเมลูกนกกระปะดอกก็ไม่เปล่าทามดิชามาเรอมโยนมีปิดสามะกะตูมโยลินมัทาเนี่ยลูกตะหยอกเนี่ยมันไม่ตุ้ยจริงเนี่ยชีด้วยหน้ามาเยชูก็ส่งนี่ล่ะพี่ตูกูฮาเลลูยา ฮาเลลูยาอะโกดีเนี่ยกันเนี่ยเราบาวเต็งอยู่ยามเลยเต็งโลกะจิมันตะหยอกเนี่ยผิดนี่เนี่ยเราเต็งขันษาบีเต็งตะหยอกแท้ตั้วเนี่ยเนี่ยเราลาเนี่ยเราชี้เนี่ยเราเต็งขันษาเนี่ยล่ะเอ้ยนี่เนี่ยมาเต็งมาเหมียวเล่นชาเนี่ยมาเหมียวเล่นเยเนี่ยมาเยชูก็เต็งกูอเมนเสวยซาบีส่งนี่ล่ะพี่ฮาเลลูยาฮาเลลูยาเพรสอะ เชื่อมาเรื่องอันนี้ที่เด็กเข้ามาเยซูพิมานเนาะอเซนนาคุยเอาละเด็กเข้ามาเยซูพิมานตุติลาเลยอันนี้เด็กชอบเยซูว่าตุกุลุบอยู่เลยงานีเต็มเปียวโตเต็มโนบูบีมียาเมียวลินเดสุดเลยจวบลาเมเมชิเมซายาเยซูคาริโดสุระงาเบ ฮาเลลูยาฮาเลลูยาตัวเมียลงจุดตัวเลยอันอ่อนตัวเลยตัวยูยูดูดีเนี่ยตัวมันตุ้ยเช่นเนี่ยเช่นแต่ยาวแท้เนี่ยเช่นเนี่ยเช่นดูดีมันชิมันตัวมันลาเรนี่ยามาแต่ยาวเนี่ยตัวเรนเช่นมาเอ็งนี่ยามาเยซูดีตัวกูเสวยสารีส่งนี่เลยยาชนะมาบ่งจีบมาสิเยซูคาริโดกาลี เต็นตัวลานี่เนี่ยเต็นเนี่ยบัวเอจงตุ้ยนี่เลยอัจฉริยะคู่เทมาเต็นลงวะมันมีอะไรท้าเรามาเต็นก็สั่งไปเลยเอเมนเต็นมันมีอะไรท้าบุเต็นลงวะมันมีอะไรท้าเต็นนั่งลงได้ไหมเต็นอ่ะตุ้ยขอได้ไหมตุ้ยจีไรดีเนียร์เราเยซูเงาตุ้ยเนี่ยเราลงวะมาพิจารณาบุรุเอ็ดดีเนียร์มามาเยซูเลยเต็นก็สั่งได้เลยฮาเลลูยาเอ้ากูยงจีตุ้ยจะนอนนาเดซิ ข้ออ้างไปเช่นแต่เราตัวนี้เนี่ยเช่นไรแต่เอี้ยววันนี้เสียกางเดือดสุดเลยเนี่ยเช่นไรแต่ตุ้มยามเนี่ยเต็งผู้ยันด้วยขันยูผู้ยันด้วยเต็งกูหาเนี่ยกูอ้างไงเนี่ยเช่นไรเนี่ยเต็งเสวยตัวนี้เรนี่ยาเลยเช่นไรเยชูก็เต็งกูอเมียตัวเนี่ยเป็นเนี่ยมา ในยอดแท้ตุ้ยมาเลยสุดากูเสวยสามีเต็งกูส่งจีเรียเยชูพยาธิเดฮาเลลูยาฮาเลลูยาฮาเลลูยาบาปิลูกในยอดแท้บาปิลูกในยอดแท้ตุ้ยจีเรียสุดาชินเต็งกูเริ่มยาวเสียชินอ่ะจ๊ะอาจารย์ตุ้ยอยู่สั่งลาโรบูเบียมียาเมียเลเนเมเสียพิเดเยชูคาริโดสุดากู ตุกุตุเต็งกุไม่เสร็จสิจิโลไม่เสร็จชินโลเต็งกุเตยเอาเลยส่งเวลาสิเอเมนเยชูวะตุกุตุไม่เสร็จชินเลยเยชูพยายามชินเลยฮาเลลูยาจะโดนให้ตุสีบาดละยิ่งไทยนี่เราเจอเราโมโนจะโนเปียวนี่อธิษฐานยาวนี่ละฮาเลลูยา เต็นเตยเอาเทพยาดิเขงะเต็นเตยเอาเทตุ้ยเชนเลยสนะตุกุดูไม่เสร็จเชนอ่ะสิฮาเลลูยาเยชูคริสต์เราไม่ชมาเรอมิวดมีตุเตยเอาเทตัวเมตเนียมามาตัวสั่งเลยเอ็งมาลาเลลูยาตุตัวนี้เนี่ยมาลาลูยาบอก ตุ้ดเตยเอาเทมีเอาเล่นเชียงเมฆพี่เรามาตุ้ดเตยเอาเทชีนี่เลยจริงมาเต็งหา
Tin ye myo lin chin ni na be so de ai di mai set phu ya do yesu a song me na tit de hallelujah amen na lin nai phu phya kaung chi be ba sa amen amen tin ba kan da ma tin ta yauk the phit ni le lu tin khan sa ni de tin be kan da ma be kan da ma tin ye atat ta kan da a mya shi de ai di kan da the ma be a pai ma tin a thi chan bi be a pai ma nga a ne ni de be a pai ma nga ko ke de bo lu de tin ye ai di ni ya ko be yesu ka saung ni da phi hallelujah tu yesu ko le ko de chi mo le praise the lord hallelujah tin a ta bi a yan tat jwa ni de a chain ma tin yesu ko tu chi ma tu ni yesu ka ai di ni ya be ပြောပြီးမှလာတဲ့ယေရှုဟုတ်ယေရှုလေးတင်အားငယ်ပြီးတယောက်နဲ့ရှိနေတဲ့ပူတော်မှာစိတ်ဝင်စားတဲ့ယေရှုဖရာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်တယောက်နဲ့ရှိတဲ့အချိန်မှာယေရှုတင်ကိုလာတွေ့တယ်တင်ကိုလာတွေ့ပြီဆိုလို့ရှိရင်အများနဲ့တခါတလေမှာကျွန်တော်ဝတ်တူကိုးကွယ်ချက်စီစဉ်တဲ့မှာယေရှုကကျွန်တော်တို့ personal တော့ဘုရားသခင်ကသူ့ကိုယ်သူအလင်းပိတ်တာပါတယ်သူ့ကိုမြင်တော့မြင်အောင်သူ့ကိုနားလည်အောင်လက်ခံနိုင်အောင်ဒါပေမဲ့အများသောအားဖြင့်ကျွန်တော်ပြောမယ်ဖရာရဲ့တို့ထေချင်းခံစားတဲ့ဖရာသားတွေကြီးဖရာကပြန်လဲပြမဘိတ်တဲ့ပြမခေါ်ပြခွဲခံပြီးတော့မှပြန်လဲအသုံးပြုနေတဲ့ဆရာကြီးတွေတော်တော်များများရာခိုင်လုံးကြည့်တဲ့အခါမှာအယောက်သေးပဲယေရှုနဲ့တွေ့ကြတာဖြစ်တယ်ဟာလေလုယာယေရှုဖရာကြီးတယောက်သေးကိုစိတ်ဝင်စားတဲ့ဖရာဖြစ်တယ်တင်တယောက်တည်းရှိနေတဲ့အချိန်မှာကတင်းကိုတွေ့ချင်တဲ့ယေရှုဖရာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒါကိုနားလည်စေချင်တယ်ဒီကနေ့ဒီခရစ်မတ်အချိန်ခါဆိုတာကယေရှုခရစ်တော်တင်းကိုနာမည်နဲ့တကွာငါကေမဖြစ်မယ်ဆိုမှကြွဆင်းလာတော့အချိန်ဖြစ်တယ်တင်းနှလုံးသားကိုဖွင့်လာပြီးဖိတ်ခေါ်ပါဟာလေလုယာတဲ့တယောက်ဒီဟာနေပြန်သွားလို့တင်းတယောက်တည်းဖြစ်နေတဲ့အလောက်ထဲမှာတင်းအခန်းထဲမှာတယောက်တည်းရှိနေတဲ့အချိန်မှာတင်းကိုလာတွေ့ခြင်းနဲ့ယေရှုဖရာဖြစ်တယ်အာမင်ဟာလေလုယာကျွန်တော်ဆက်ကြည့်ရအောင်တခါတလေကျွန်တော်တို့ကယေရှုကိုကျွန်တော်ဘယ်လိုမျှော်လင့်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့မျှော်လင့်တဲ့အရာကိုပဲပေးမယ်လို့ကျွန်တော်မျှော်လင့်တယ်ကျွန်တော်တို့တောင်းတဲ့အဖြေကိုပဲပေးမယ်လို့ကျွန်တော်မျှော်လင့်တယ်။ဒီကနေ့ယေရှုပေးသောအရာဒီတခါဘယံမှာသင်မမျှော်လင့်တော့အချိန်မှာသင်မမျှော်လင့်တော့အရာကိုပင်လင်ပေးနိုင်တဲ့ယေရှုဖရာဖြစ်တယ်။ဟာလေလုယာ။သင်မမျှော်လင့်ဘူး။သင်လည်းမထားဘူး။တောင်းလည်းမတောင်းမိဘူး။ဒါပေမဲ့သင်တောင်းတော့အဖြေအသိအချက်ကိုပေးတာတဲ့တဲ့အကအကောင်းဆုံးသောအရာကိုယူဆောင်လာတဲ့ယေရှုဖရာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်တင်မမျော်လင့်ထားတဲ့အချိန်ဖြစ်တယ်ကျွန်တော်တို့ကတစ်ခုခုကိုမျော်လင့်တဲ့အခါမှာအချိန်နေကောင်းတဲ့အပေါ်မှာမျော်လင့်တယ်ဟုတ်တယ်မလားကျွန်တော်စိတ်ဆိုးနေတဲ့အချိန်မှာကျွန်တော်ခလေးတွေဘာမှလာမတောင်းဘူးကျွန်တော်နားလဲတယ်တူမျော်လင့်တော့အရာရမှာမဟုတ်ဘူးဆိုတော့သူသဘောတောက်တယ်။ဒါနဲ့ကျွန်တော်တို့ကိုးကွယ်တဲ့ယေရှုဖရာအဲ့လိုမဟုတ်ဘူး။မမျော်လင့်ကိုးဖက်ကနေမမျော်လင့်ရဲတဲ့အချိန်မှာပင်လေမမျော်လင့်ရဲသောအရာကိုဖရာခင်ကြီးပင်ရဲတဲ့ဖရာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ဒီကနေ့အားပေးခြင်း။တင်မျော်လင့်သောအရာကိုပဲရမယ်လို့မမျော်လင့်နဲ့။မမျော်လင့်ရဲ့တော့အရာကိုပင်လည်းရမယ်လို့မျော်လင့်ပါအာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်တင်တောင်းနေတဲ့အဖြေတစ်ခုကိုပဲဖျားတာပေးမယ်လို့မမျော်လင့်နဲ့တင်မတောင်းမိတော့အဖြေကိုပင်လည်းပေးမယ်လို့မျော်လင့်ပါအာမင်ဟာလေလုယာအာမင်အဲ့တော့ကောင်းမြတ်တဲ့ဖျားတဲ့ခင်တခါတလံတရားမှာကျွန်တော်တို့ကအဖြေတစ်ခုတောင်းနေအဲ့တော့ကိုယ်ရဲ့ကျွန်တော်ရောက်ချင်တာအရာဝတ္ထုတစ်ခုတောင်းတယ်အဲ့ဒီအရာကိုပဲမျော်လင့်တယ်အဲ့ဒီအရာကိုပဲရောက်ချင်တခါတလေမှာကျွန်တော်တို့မျော်လင့်ထားတဲ့အပေါ်မှာအလုံးမလုံးပဲနဲ့ရှမာရီအမျိုးသမီးကဲ့သို့သူမမျော်လင့်ရုံမကပဲနဲ့ရှောင်နေတဲ့နေရာမှာတယောက်တည်းရှိဖို့ရန်အတွက်ဆုံးဖြတ်တဲ့နေရာမှာအမင်းတကောင်ယေရှုဟာသူ့ကိုဆောင်တာဖြစ်တယ်ဟာလေလုယာ Amen. Hallelujah.
ကျွန်တော်ဘုရားတတာဒီမှာနည်းနည်းလေးတက်တည်ခံချင်တယ်ကျွန်တော်90ခွန်မှာ90ချမှာကျွန်တော်တေလူနေပါကျွန်တော်ဖျားတယ်ကချင်ပြည်နယ်မှာကချင်ပြည်မှာတေလူနေပါကျွန်တော်ဖျားတယ်အဲ့ခါမှာကျွန်တော်ကိုအဲ့ဒီခစားရွာကကျွန်တော်ရွာပေးနာပေါ့နော်အဲ့ဒီအဂျီပါစတာဆရာဒါလ်ဘွေးစကရှိတယ်ကျွန်တော်ညီကိုလိုပဲနေ့ပေါင်းများများစွာလက်တွဲပြီးတော့မှကျွန်တော်ဒီလိုပဲအတူတူနေလာတယ်တော့သူကနေပြီးတော့မှ အကုန်လုံးကျွန်တော်ရေစေးဘူးဝါခါစားအကုန်လုံးအသေးစိတ်ကျွန်တော်ညီကိုအရင်လိုပဲဒီပေါင်းမြောက်များစွာအတူတူနေလာခဲ့တာဖြစ်တဲ့အခါကျွန်တော်အားလုံးသူကစီစဉ်ပေးတယ်သူတငယ်ချင်းတွေဆရာဝန်တွေရှိတယ်လိုအပ်တဲ့ငွေကြီးတွေအားလုံးသူ့မျက်နှာအားဖြင့်ကျွန်တော်ရတယ်သူကပါစတာဆိုတော့ကျွန်တော်ကျမ်းမာပြီအတူချင်းတွေပြောမယ်ကျွန်တော်ကျမ်းမာလာကျမ်းမာလာတော့ကျွန်တော်ညက်တဲ့ညက်မှာအဲ့လိုလုံးဝမ
ပဲအလုတ်ဝင်ရရမလဲဆိုတော့ကျွန်တော်အရန်စိတ်ပူပြီးတော့မှအရန်ပူထုံးမှာလုံးဝအဲ့လိုမရပဲနဲ့ဆုတ်တောင်းလိုက်ဖရားနဲ့နဘာလုံးလိုက်ဆုတ်တောင်းလိုက်အဲ့ဒါကိုသွေးနေလိုက်ကျွန်တော်ရဲ့အနာကတ်ကဘယ်လိုလဲကျွန်တော်ရဲ့အနာကတ်အနာကတ်ဘာဖြစ်အောင်လဲဆိုတော့အရန်ကိုအဲ့လိုမရအောင်ဖြစ်လာတဲ့အချိန်မှာဝိညာဉ်တော်ကနံပါတ်1တစ်ချက်စကားလာပြောတယ်တင်းအတွက်စေဖို့ဝါခါလေးစမဆတ
sin lop my thou when you read, then ye are a good repute, na ye, a sea can say, da shinny, do up be, then a low donated a yaku, do ye miss it, upon it, a yashi, ama, then yama, then would tell like, be dobby, then ah, do ye goony jingle, let come boot in chidelo, when you know the chisagabu. Amen? A set him up. Any other way, Jesu Carrido, Lewaka and Matina, think of it. A more along Bibis or a thing who get him, what they don't ever do upon my way. Jonji, Gusa, Biroma, Dugu, Kulu, Pope, Pide. So we must do dear as in Sagala, but any much to get them chimpon again. Hallelujah! Hallelujah! Tano Tamira, Tano Pupa Niraga, Tano Mimbuni, and it's not Jamma lying. Not to me, I mean, alone, my low bene, Nilo Mayo. Low, low, ya man, the attorney of your sayamino, poopan, piroma, payabu, let's suit down like, Chenoya and Naka, a toilet, Miolin, Kuroku, and Miolin, the suit down the Achima Payakini, Chenoy Shonji Nale Nai, oh, Chenoma Lu, I need it, get in Chen, say Chamu, Jay Shu Karin Orbin, Chenodi, get in Kaya, Kuno Chen Kaya, don't do, born again people, Nangan, or Ned, Pyama Chingu, Shayan Yapu, and Lu, I need it, Chenoya Lu Achingu, I'll be lucky, hallelujah, cash in the Mabu. Hallelujah. We need no one to know Sakabione. To know Lu Amiraka, a Loma Homu. I met a man the ghetto, a man the Yamara, to know a low Loyami. Now we met Pesha Amiramado. Then gave them Hulu and Nilu. Now go get to know go get them chin, say Chamula Bidor up today. To know that they come home. Edit Yamato, that she know we didn't know you put that chin up here. To know get this chin, say Chamu Yakin and Yaku to know Yoni Chimpin. Amen. Yoni. Hallelujah. Manchabu Nala La Pide Kama, now the Kusu down there. To know me only know ya. Jesu to know Yabi born again Pide Kama, to know Lun Yau Gore. Lun Yau Gore. No? A young Boba Gore. To know a young Joe need it. Lucy, Lucy, ma, Sagab, your chin. Jan Sago, a lumo, cheap patching, to not a young chop. A lutum home, cheap patta lundum. The chin so mana, a boat the yard. A pat like the chin was with Manina. I met Jansa, papa, and go with Jansa, who's on the other, who's on Bowser, don't. I be met any Yeshu, who yap, born again, say, Chamu Yard in the Alice Habido. Be a yardy, Chano, you told them home. Guru cut me as you look at here, I look down on it. My pure man and money, I know. Chano never to do me it. Nia Roma to do, Chano Ru, Hila Walla located, Manet Aya, Lula, Chanodi, Lu, Dipin Dwarfing. Chano Pure, I did him dwarfing. Chano Pure, I do an ore. Jansa Pala in Payaga, a net they been a punter, Chano Pure through Chichin there. Niarumabe at to do ake, at to do Hira Walla located. Mane Ayana, you know how to do dip it, Hallelujah.
ကျွန်တော်ရဲ့အနာကတ်ပူပန်ပြီးတော့ကျွန်တော်အလောက်အတွက်စိုးရင်နေတဲ့အချိန်မှာဘုရားရှင်ငါလာတင်လို့လားအဲ့ဒါမဟုတ်ဘူးငါတာဝန်ယူရင်ငါရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတင်လို့အတယ်ဆိုတဲ့အရာကိုအဲ့ဒီအချိန်မှာဝိညာဉ်တော်ဘုရားကျွန်တော်ကိုပြောပြတာဖြစ်တယ် hallelujah ပရိသတ်လို့အဲ့ဒီခါမှမကြဘူးကျမ်းမာတော်လည်းအလိုရတော်တယ်အလိုရနလာလောက်မှာကျွန်တော်တို့ညနေတိုင်းမှာကျွန်တော်ဆုတောင်းရွာအပြင်မှာဆုတောင်းအိမ်လေးနေအချင်းပြေမြမာတော့ပြည်နယ်မှာတော့ကျွန်တော်ရွာတိုက်လို့အဲ့လိုဆုတောင်းအိမ်ကြီးအရင်လေးထားတယ်ရွာတိုက်လို့လို့ရှိအဲ့တော့သွားပြီးဆုတောင်းတနည်းနေကြတော့ကျွန်တော်တစ်ခုတောင်းပြန်ကျွန်တော်လည်းအရင်တောင်းတတ်တယ်လို့ ဖျားရခြင်းစီမှာလုံးဝမရမကအတောင်းတက်တယ်လို့တောင်းပြန်ပြီးတစ်ခုမရမကနှလုံးသွင်းလုံးနဲ့အကုန်လုံးသွင်းလုံးနဲ့ကိုကိုကိုတော်မေ့ပါကျွန်တော်ပင်ရောက်မယ်ကိုကိုကိုတတိလေးတယ်တတိလေးတယ်ဆိုတော့အဲ့လိုငူးမေ့ပြီးတော့မှဟောဖြစ်တာမဟုတ်ဘဲနဲ့ကိုပြောက်သွားတယ်ကောင်းကင်ရမှာပြန်နေတယ်လို့ခံစားတယ်ဘယ်လောက်ကြာလဲတော့မသိဘူးတကယ်ချင်းဒီအားလုံးကတော့အပြင်မှာဆောင်းလို့တော့ ဘာဖြစ်လဲဒီစောင့်ပြီးတော့မှအပြင်မှာကျွန်တော်မပြေးနိုင်တော့အဲ့ဒါလည်းကျွန်တော်ဖယားနဲ့တွေ့ခဲ့တာဖြစ်တယ်အာမင်ဟာလေလုယာအာမင်ကျွန်တော်တောင်းတဲ့အဖြေတော့မရဘူးခုနောက်လိုပဲကျွန်တော်တောင်းတဲ့အရာတော့မရခဲ့ဘူးဒါပေမဲ့ကျွန်တော်ကိုယ်ကျင့်ခြင်းစိတ်ချမှုပေးပြီးတော့ကျွန်တော်ဝတ်မြောက်ခြင်းလွတ်မြောက်ခြင်းပေးတယ်ပြီးတော့ကျွန်တော်တောင်းတဲ့အရာအဲ့ဒီနောက်မှကျွန်တော်အလုံးရှာတ
အချိန်မှာဘုရားသခင်ကကျွန်တော်ကိုဗာပေးလဲဆိုတော့သူ့ရဲ့ဝိညာဉ်ကိုပေးလိုက်တယ်အာမင်ဟာလေလုယာသူ့ရဲ့ဝိညာဉ်တော်နဲ့ကျွန်တော်ကိုဘပ်တိဇံသူ့ရဲ့ဝိညာဉ်နဲ့ကျွန်တော်ကိုရည်နှစ်ခြင်းပေးလိုက်တယ်ဟာလေလုယာကျွန်တော်မိမျိုးနေတဲ့အချိန်မှာဝိညာဉ်တော်ရဲ့ဘပ်တိဇံကိုကျွန်တော်ရခဲ့တယ်ဟာလေလုယာကျွန်တော်တတိယလာတော့ကျွန်တော်ရဲ့နှုတ်ကနေပြီးတော့မှချင်းစကားလည်းမထွက်ဘူးကချင်းစကားလည်းမထွက်ဘူးအင်္ဂလိပ်စကားလည်းမထွက်ဘူးဗမာစကားလည်းမထွက်ဘူးအခြားသောဘာသာစကားသူ့ဟာလည်းသူထွက်နေတယ်ဟာလေလုယာဟာလေလုယာအဲ့ဒါကျွန်တော်အဲ့ဒါပထမဦးဆုံး experience လေကျွန်တော်ယုံကြည်တယ်လက်ခံတယ်ဒါပေမဲ့ကိုဟာကိုလည်းမတောင်းဘူးကိုဟာကိုလည်းမစက်ကဘူးအဲ့ဒီအတွက်ဒါပေမဲ့ we didn't know but this is ဘုရားခင်ကကျွန်တော်အရင်တောင်းနေတဲ့အချိန်မှာတဲ့အတွက်ဒါမဟုတ်ဘူးတဲ့အတွက်ဒါကပုံပြအရေးကြီးတယ်လို့ဘုရားခင်ကထင်တော့အရာဝိညာဉ်တော်နဲ့ကျွန်တော်ကိုအရင်လို့ဆုံးဘပ်တိဇံပေးဖို့ရန်အတွက်လိုအပ်နေလို့ကျွန်တော်ကိုမိမျိုးစီမနှလုံးသွင်းလောင်းတဲ့အချိန်မှာအဲ့ဒီအချိန်မှာဝိညာဉ်တော်ကကျွန်တော်ကိုဘပ်တိဇံပေးလိုက်တယ်ဟာလေလုယာလိုအပ်တဲ့အပြည့်ပေးလိုက်အဲ့ချိန်မှာကျွန်တော်ကနိုးလာပြီးကိုနားမလဲတဲ့စကားထွက်လာကြားဘူးပါလေမြင်လဲမြင်ဘူးလေယုံလဲယုံကြည်ပါလေဒါပေမဲ့ကိုကအတွေ့အကြုံမရှိတော့ကြောက်ပြီးရက်တော့ကြောက်ပြီးရက်တော့အော်အဲ့ဒီရှုနာမလဲဆွတ်တောင်းမယ်ကိုတော့ကျေကျွတ်တယ်လေဆိုတော့ပြန်တွတ်တော့လိုက်ဆက်ပြီးတော့မှနေမယ်ဆိုတော့တိုင်မနာမလဲတော့တကယ်ချင်းနေလဲဆောင်အဲ့ဒါနဲ့အဲ့ဒီကနေပြီးတော့မှကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာကျွန်တော်ရဲ့အတ္တထဲမှာတမူထူးခြားတဲ့တကူကကျွန်တော်ရဲ့အထင်မှရောက်လာတယ်ဟာလေလုယာဟာလေလုယာမကြဘူးနောက်တင်းကနွေမနစ်မနစ်တခုမှာဘုရားကြောင်းသွားပြီးတော့မှ10မိနစ်15မိနစ်အမြဲစောတယ်ထိုင်ပြီးတော့မှကျန်းစာဖတ်တယ်တကယ်ချင်းကျန်းစာဖတ်ကိုယ့်အနေကိုလည်းဖတ်ဖတ်နေတဲ့အချိန်မှာဟေရှေယျ90တောင်ယေရှုခရစ်တင်းရဲ့အပြစ်ရှိသမျှအားလုံးကိုသူရဲ့အတွေ့အအဖြစ်စေကြောလျက်ဘုရားရှင်ရဲ့ဆုံးမခြင်းတင်းပေါ်မှာရောက်တဲ့အရာအလုံးသူ့အပေါ်မှာရောက်ပြီးတော့မှသူခံရတဲ့ဒဏ်ချက်တော်အဖြစ်တင်းအနာရောဂါရှိကြများပျောက်လျက်ရှိအီလို့ဖတ်မိလိုက်တာနဲ့ကျွန်တော်ကောင်းပေါ်ကနေပြီးတော့ခြေဖျားထိပူရှင်းတော်ပြီးတော့မှတခုခုကကျွန်တော်ကိုလွန်မိုးတို့ခံစားပြီးကြက်သိမ်းမွေးရဲ့အကုန်လုံးထပြီးတော့မှအဲ့ဒီနေရာနဲ့ဆက်ပြီးတော့မှဒီနေ့ထိလေကျွန်တော်ဆေးဝါမတုံဆွဲပဲနဲ့အဲ့ဒီတကူတော်နဲ့ဘုရားရဲ့အသက်ရှင်ရတဲ့ခွင့်ပေးတာဖြစ်တယ်။ဘုရားရှင်ကိုလက်ခုပ်ပြီးချီးမွမ်းရပွဲဆိုတော့နတ်ထံကိုရာကိုဆက်နေခေါနခုဖြစ်တယ်အာမင်။ဟာလေလုယာ။လွန်ခဲ့တဲ့ကျွန်တော်ရဲ့အနှစ်တဝက်ဖြစ်တယ်။အဲ့ဒီကကျွန်တော်အနှစ်20နှစ်ဖြစ်တယ်။အ
အဲ့ဒီတော့ငါဆိုတော့ကျွန်တော်အသက်တော့မပြောတော့ပါဘူးကိုဟာကိုကျွန်တော်အသက်တဝက်လုံးလုံးပြီဖရာခင်ကသူ့ရဲ့တကူတော်နဲ့ကျွန်တော်ကိုဘပ်တိစံပေးပြီးတော့မှတကူတော်နဲ့အသက်ရှင်ရတော့ခွင့်ပြင်ဆင်ပေးတယ်ဖရာရှင်နာမပုံကြည့်ပါစေကျွန်တော်တောင်းနေတဲ့အောင်မြင်ခြင်းတွေကျွန်တော်တောင်းနေတဲ့ကြောက်စိမ့်တွေကျွန်တော်တောင်းနေတဲ့အရာတွေဘုရားမပေးဘူးနမတ်တကျွန်တော်ကိုပါပေးလေကဲတဲ့ကျေးစိတ်ချမှုကိုပေးခဲ့တယ်ဟာလေလုယာကျွန်တော်မမျော်လင့်တဲ့အချိန်ဘုရားကြောင့်တွားတဲ့အချိန်မဟုတ်ဘူးအောင်တခေါခေါ်လို့ကျွန်တော်စစ်ကနေတဲ့အချိန်မဟုတ်ဘူးညအိတ်လို့မရတဲ့အချိန်မှာတငယ်ချင်းတွေအိမ်မောချပြီးကိုဟာနဲ့ကိုပူပန်တော့ကရောက်နေတဲ့အချိန်မှာရိုက်ဆူလာတွေ့တာဖြစ်တယ်ဟာလေလုယာ Praise the Lord Praise the Lord. ကျွန်တော်အရင်စိုးရင်နေတဲ့အချိန်မှာအဲ့ဒီအချိန်မှာရှင်းရှုလာတွေ့တာဖြစ်တယ်။ငါတင်ကိုကဲတင်ပြီ။ငါတင်ကိုတာဝန်ယူမဲ့အရှင်ဖြစ်တယ်။အာမင်။ပြီးတဲ့အခါမှာနောက်ထပ်လူတော်အရာတန်ရှင်းတော်ဝိညာဉ်တော်ရဲ့ baptism ပေးခြင်းအဲ့ဒီအချိန်မှာကျွန်တော်သူ့ရဲ့ baptism ပေးခြင်းအပြင်ကျွန်တော်ဘာရတယ်လဲဆိုလို့ရှိရင်နံပါတ်1 National Winning of Buddhism ခံပေးလိုက်တာ ਨੇ ကျွန်တော်ဘာရတယ်ဆိုလို့ရှိရင်ကျွန်တော်မပြောနိုင်တဲ့ဂျိုးစာပဲရှာဖွေတာမဟုတ်တဲ့လူအနေပြီးတော့မရနိုင်တဲ့ခြားသောပါတာစကားဖရာတခင် ਨੇ ထိရောက်စွာဆက်ဆံပြောဆိုလို့ရတဲ့ကောင်းကင်ပါတာစကားကျွန်တော်ရခဲ့တာဖြစ်တယ်ဟာလေလုယာအာမင်ဒါလုံးယူတာမဟုတ်တော့ကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့တယ်ကျွန်တော်ကိုယ်တိုင်မတောင်းဘူးဘူးကျွန်တော်ကိုယ်တိုင်မချင်းကဘူးဘူးမဆက်ကဘူးဘူးဒါပေမဲ့ဖရာတခင်သူ့ရဲ့ဘပ်တိစံနဲ့သူ့ရဲ့ဝိညာဉ်နဲ့ဘပ်တိစံပေးတဲ့အခါမှာကျွန်တော်မတိလိုက်တဲ့အချိန်မှာမိညောနေတဲ့အချိန်မှာကျွန်တော်အထဲကနေထွက်သွားပြီဖြစ်တယ်ဟာလေလုယာဟာလေလုယာဖရာတခင်နဲ့တိတိရောက်ရောက်နဲ့ဆက်ဆံနေဘူးစကားပြောဆုတောင်းနေကိုဖရာတခင်ကအဲ့ဒီအရာကိုပေးလိုက်တယ်နံပါတ်1အဲ့ဒီအထဲမှာဘာပါလဲဆိုလို့ရှိရင်တကူပါတာဖြစ်တယ်။သူဝိညာဉ်တော်နဲ့ဘုရားစံပေးတဲ့ခါမှာကျွန်တော်တကူရတာ။တကူရတယ်ဆိုတော့တစ်ခါတည်းနဲ့လူနာတွေကိုပျောက်အဲ့လိုမျိုးမဟုတ်ဘူး။အဲ့ဒီတကူကကျွန်တော်ကြုံတွေ့နေတဲ့အခြေအနေတွေအားလုံးကိုကြော်ဖြတ်အောင်မြင်စေနိုင်တာဖြစ်တယ်။ဟာလေလုယာ။အခြေအနေမပြောင်းတော့ဘူးလို့ကျွန်တော်ကြုံတွေ့နေတဲ့အခြေအနေမပြောင်းဘူး။အဲ့ဒီအခြေအနေ the same situation ပဲဖြစ်နေတယ်။မပြောင်းလဲသေးဘူး။ကျွန်တော်ရဲ့အခြေအနေပြောင်းလဲတော့တစ်ထိပ်ဖြစ်သွားတယ်ကြောက်စင်အောင်သွားတာအဲ့လိုမျိုးမဟုတ်ဘူးကျွန်တော်ရဲ့အခြေအနေနဲ့ကျွန်တော်ရဲ့လောက်တာဘဝအဲ့ဒီအခြေအနေမှာပဲရှိတော်ညာလဲပဲဘာဖြစ်လာလဲဆိုတော့အဲ့ဒီတကူထဲမှာဘာဖြစ်လာလဲဆိုတော့ကျွန်တော်အနာဂတ်မစိုးရင်တော့ဘူးဟာလေလုယာကျွန်တော်အနာဂတ်တော့မကြောက်တော့ဘူးကျွန်တော်ရဲ့မျောလင့်ချက်ရဲ့အသက်ပြင်ရှင်လာတယ်ဟာလေလုယာအဲ့တော့မဟုတ်ခဲ့ဘူးဆိုလို့ရှိရင်ဒီနေရာမှာတည်တတ်တည်ကိုကျွန်တော်ခံနိုင်ခဲ့မှာမဟုတ်ဘူးခံအခုကျွန်တော်ခံနိုင်မှာမဟုတ်ဘူးကျွန်တော်ရဲ့တငယ်ချင်းတွေအားလုံးကမှတေကုန်ပြီကျွန်တော်ရှေ့ဘုရားတခင်ကကျွန်တော်တောင်းတာပြီးခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာမရှိဘူးကျွန်တော်ပြောရတယ်ကျွန်တော်မတောင်းလဲရကျွန်တော်လိုအပ်တဲ့ရှေ့ဆုကိုပြီးလို့ဒီကနေ့ကျွန်တော်အဲ့ဒီရှေ့ဆုအကြောင်းတက်ပြီးခံနိုင်တာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့တော့မဟုတ်လို့ရှင်ဆရာမလည်းကျွန်တော်ရှာမှာမဟုတ်တော့ကိုယ်ရတာလားသူရတာလားအဲ့တော့ခဏခဏလာလို့ပြောချင်တာကတော့ဒီကနေ့ကျွန်တော်တက်ရှင်ချင်းနေကျွန်တော်တောင်းတာမျော်လင့်တော့အရာကိုမပေးလို့အာမင်ကျွန်တော်မျော်လင့်တဲ့အဖြစ်မပေးလို့ဒီနေ့ကနေ့ကျွန်တော်ဒီနေရာမှာတက်တည်ခံချင်းခံနိုင်တာဖြစ်တယ်အာမင်အဲ့ကြောင့်ဒီမျောလင့်တဲ့အဖြေကိုပဲမတောင်းနဲ့မမျောလင့်တော့အရာကိုမျောလင့်မမျောလင့်တော့အရာကိုတောင်းဟာလေလုယာအာမင်ကျွန်တော်အသက်တာထဲမှာလက်တွေ့ဖြစ်တယ်ဘုရားကကျွန်တော်တောင်းတဲ့အရာအဖြေမပေးကျွန်တော်တတားကြီးကောင်းတဲ့အဖြေအားလုံးနဲ့အရှင်ကိုပေးလိုက်တာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ကျွန်တော်တတိဖြစ်ခြင်းနဲ့ကြောက်စင်အောင်ခြင်းနဲ့အဲ့ဒီအချိန်မှာတန်ရှင်တော်ဝိညာဉ်နဲ့ဘုရားစံပေးလိုက်တဲ့တကူပေးလိုက်တယ်အဲ့ဒီအခါမှာအချိန်ကြီးအခက်ခဲဆုံးတော့မှအောင်မြင်ကြော်လွားနိုင်တဲ့တကူမျောလင့်ခြင်းအသက်တွေကျွန်တော်ရသွားတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအဲ့ဒီနောက်ကပတ်တော့ကိုဖတ်နေရင်လည်းအဲ့ဒီနောက်ကပတ်တော့တကူတက်လာပြီးတော့မှကျွန်တော်ကချင်ပြည်နယ်မှာနေတယ်ဆိုလို့ချင်းဒီလိုမျိုးမက်ကလောင်ဆွဲနေလို့ခေါ်တာလေသွေးပုတ်တွေဒီခြွေပုတ်တွေအဲ့ဒါတွေကိုမထုတ်ဘဲနဲ့ဆေးသွင်းကြည့်ချက်ချင်းသိတယ်
မယုံရင်တော့ဆက်လို့လည်းမဟုတ်ဆယ်တန်းကျောင်းသူလေးကသူ့အဖေတော့တာကျောင်းတော့ကချင်ညီကူကြီးကအချင်းဒီနေမှာလာပြီဆိုလို့ရှိရင်ဒီဒေတာနဲ့ဟိုအချင်းနေကမတူဘူးနော်စေကုနဲ့ညီမတူဘူးနော်လို့သူတို့စေတနာနဲ့ပြောလိရှိတယ်သူတမန်အချင်းပြင်းနေမှာအစ်ရောက်လာပြီဆိုတော့ကျွန်တော်အဲ့ဒါကိုပြောနေရှိတယ်သူမဆိုလုံးဝမတူဘူးတခြားနေရာလဲမတူဘူးဒါနဲ့သူ့တမီးကနည်းနည်းလေးနေမကောင်းဖြစ်တာနဲ့အဖေကဒေါက်တာလေးသူကစိတ်ခံလာဖွင့်တာလေတခါလဲဂျွတ်သွင်းတယ်အဲ့ဒါနဲ့မိန်းမရှိတဲ့လူတွေကဘာမှမဟုတ်ကွာကျွန်တော်တို့ကပြောပြတာလေသူစေတမားမှမဟုတ်တာစေတမားဆိုတော့ဟိုကမဟုတ်ဘူးနော်စေကျွမ်းကျင်တဲ့လူမှမဟုတ်တာဆိုတော့ तू ကငါတို့ပြည်နယ်ထဲမှာမရှိဘူးလေမဟုတ်ဘူးဒေါက်တာဒီနေရာအမှုထူးခြားတယ်မတူဘူးစေတခါလေးတွန့်လို့မရဘူးမက်ကလောင်အရင်ဆွဲရတယ်ချွေးတွေသွေးအပုတ်တွေအကုန်အရင်ထုတ်ပြီးမှပဲလောက်ရတယ်တွင်းလိုက်တယ်နေနည်းနည်းလေးမကောင်းတာပဲ तू ကတော့အရန်ကုပဲပေါ့ကွာ तू အနေနဲ့ तू အနေနဲ့လုံးဝမပြားစေရဘူး तू အကြံစီ तू ပြည်နယ်ထဲจิตตะเปลมกုံโมตุตีดွားไปตุตะเมียอะก้าวแม่แน่ๆนี่ไม่ก้าวลงอะยั้งกูกู้ฉินลงอะยั้งกูผ่าไปพิษินลงหมอกกูมะเล้ตั้วเสฉินลงลงหมอกมะพยาตั้วเสฉินลงก้องๆต้องพยาตีได้หรอไม่หูแน่ๆพยาไม่ลงไปชื่อดีเลยเอ้ากูตื่นไล่เลยตีดွားเลยอะပြောฉินน่ะกะดิโลเมกหลังซวยน่ะอะยั้งมะลุบเบ้แน่มันนี่ลงไม่หาเอ้ามาบะตู้มะสู่เสียวนแน่ลงยาစေခန္ဓာကိုယ်ထဲမှာစေတွင်းမယ်ဆိုတော့အဲ့ဒါအရင်လုပ်ရတယ်အဲ့လိုမျိုးဒေတာရေးကျွန်တော်ခန့်ခန့်ကဒါပေမဲ့ကျွန်တော်အဲ့ဒီနှုတ်ကပတ်တော်ကိုရပြီးတဲ့နောက်ပိုင်းတခါမှမဆွေတော့ဘူးဟာလေလုယာအာမင်ဟာလေလုယာအာမင်ကျွန်တော်တောင်းတဲ့အရာကိုဘုရားကပေးတယ်ဆိုတော့ခုနပြောတဲ့အတိုင်းပဲကျွန်တော်ဒီနေရာမှာတတ်သိမခံနိုင်ဘူးကျွန်တော်မတောင်းတဲ့အရာယေရှုကိုဘုရားခင်ပေးတယ်တန်ရှင်တော်ဝိညာဉ်တော်ကိုပေးတယ်သူရဲ့နှုတ်ကပတ်တော်ကိုပြီးခဲ့တာဟာလေလုယာကျွန်တော်ကြားမှာအဲ့ဒီအချိန်မှာတခါမှတော့ကျွန်တော်အဲ့ဒီမတိုက်ခင်တော့အဲ့ဒီဂျမ်းပိုက်ကိုကျွန်တော်ဘက်သူဟောလဲဟောကြားဖို့ကောင်းကြားဖို့မှာမတ်တော့မတ်မင်းဘူးကြာကျွန်တော်ခင်ရတက်တာလေဘယ်လောက်အထိနမောနမဲ့လဲကျွန်တော်နေခဲ့လဲအသက်22နှစ်လုံးလို့ဒီဂျမ်းပိုက်ဟောတာကျွန်တော်မမတ်မင်းဘူးကြာကျွန်တော်ဖတ်မိလားတော့ကျွန်တော်မသိတော့အဲ့ဒီနေ့မှာတော့ကျွန်တော်တကားမှမဖတ်ဘူးလေကဲတော့တကားမှမကြားဘူးလေကဲတော့အထဲထဲကြီးရောက်လာပြီတော့ခန္ဓာကိုယ်တစ်ခုလုံးကိုတကူနဲ့လွန်သွားလာဖြစ်တာဟာလေလုယာအာမင်ပရိသတ်လို့အာမင်အဲ့ဒီခါမှာကျွန်တော်ရဲ့စိုးရင်နေတဲ့အခြေအနေတွေကိုကြောက်နေတဲ့ကျွန်တော်ရဲ့ကြောက်စိတ်တွေအလုံးကြောက်သွားတယ်ကျွန်တော်ရဲ့မျောလင့်ခြင်းမဲ့နေတဲ့ကျဉ်းတူးတဲ့ပုံကအဲ့ဒီကတော့ကိုယ့်ဟာတွေကိုတူးတယ်ဆိုပါစို့ဆိုပြမလို့လေကိုဟာဒီကိုတူးတယ်ဆိုတာကကိုဟာဒီကိုဝေစုတယ်ပြတော့ကိုချင်းကိုတူးတယ်နော်သူများချင်းအထီးချင်းမဟုတ်ဘဲနဲ့ KI area နေပြတော့ကျွန်တော်တို့ကိုမျက်နှာသာပေးပြီးတော့မှသူတို့ရဲ့နယ်မြေထဲမှာကျွန်တော်ကိုဂျင်းပေးတယ်ဂျင်းပေးတဲ့ချင်းကျွန်တော်တူးနိုင်တယ်လို့တူးချက်လို့ဒီလိုနယ်မြေကိုပေးတယ်အဲ့ဒါကိုတူးတယ်အမေကျွန်တော်မျောလင့်ချင်းမရှိတော့မျောလင့်ချင်းမရှိတော့ဒီနေရာမှာပင်ပန်းပြီးတော့မှပေးဖို့ပဲရှိတယ်ပင်ပန်းမယ်ပင်ပန်းပြီးတော့မှဒီအလုပ်ဓမ္မဘဝနဲ့ပဲမျောလင့်ရင်းနဲ့ပဲမျောလင့်ရင်းနဲ့ဘာမှမရမယ်ပေးဖို့ပဲရှိအဲ့ဒီအချိန်မှာဘုရားတခင်ကဒီအရာတစ်ခုပြီးတစ်ခုပေးတဲ့နောက်ပိုင်းမှာကျွန်တော်ရဲ့မျောလင့်ခြင်းဒီကျွင်းထဲမှာမဟုတ်တော့ဘဲနဲ့အထက်ကိုကျွန်တော်ကောင်းပေါ်လာတာဖြစ်တယ်ဟာလေလုယာကျွန်တော်ရဲ့မျောလင့်ခြင်းကဒီတွင်ထဲကမဟုတ်တော့ဘူးကျွန်တော်ရဲ့မျောလင့်ခြင်းကအထက်ကလာမယ်ဆိုတာကိုအမြင်မှနေကျွန်တော်ရလာတာဖြစ်တယ်ဟာလေလုယာအမြင်မှနေခံစားခြင်းအမှန်နေယုံကြည်ခြင်းအမှန်နေကျွန်တော်ရဲ့ယုံကြည်ခြင်းကပြန်တက်လာတယ်ကျွန်တော်ရဲ့မျောလင့်ခြင်းကအပြင်းမဲ့မဟုတ်တော့ဘူးညီကြီးတဲ့မဟုတ်တော့ဘူးကြောက်စက်မဲ့မဟုတ်တော့ဘူးဖျားတခင်စီကပဲလာမယ်ဆိုတဲ့အမျိုးမှယုံကြည်ခြင်းအမှန်လေးကျွန်တော်ရလာတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ဒါကြောင့်ယေရှုခရစ်တော်ရဲ့ဒီကိစ္စတော်ဆွေးနွေးတော်ရမင်္ဂလာကိုယူဆောင်လာတော့ယေရှုနဲ့တွေ့ပါဆိုတဲ့တောင်းစီကိုကျွန်တော်ပေးခြင်းပဲဘာယူဆောင်လာတာလဲ
ပြောရင်ဘာကိုယူဆောင်လာတယ်ယေရှုကဘာယူဆောင်လာတယ်ကျွန်တော်ဘဝတစ်ခုလုံးအမင်္ဂလာကြီးကျွံဘဝကနေပြီးတော့မှမင်္ဂလာဖြစ်ပြီးလွတ်မြောက်စေတော့ယေရှုနဲ့ကျွန်တော်တွေ့ခဲ့လို့မမျော်လင့်တော့အရာရခဲ့လို့ကျွန်တော်တောင်းနေတဲ့အဖြစ်မရဘဲနဲ့သူပေးချင်တဲ့အရာကိုလက်ခံခဲ့လို့ကျွန်တော်ဒီမင်္ဂလာရှိတော်လို့ဖြစ်လာတာဖြစ်တာဟာလေလုယာမင်္ဂလာရှိတော်သူဆိုတာကယေရှုကိုရတော်သူပြောတာဖြစ်တယ်အာမင်ဂျေဇုခံရတော်သူဖခင်တခင်ရဲ့အပြစ်လွတ်ခြင်းခံရတော်သူတွေမင်္ဂလာရှိတော်သူဟုခေါ်တယ်ဟာလေလုယာပရိသလောအဲ့တော့ဒီမှာထိုင်တဲ့လူအလုံးအချိန်နဲ့မတူဘူးရောင်ကြည့်ခြင်းနဲ့မတူဘူးညှော်လင့်ခြင်းနဲ့မတူဘူးဒါနဲ့သင်ဟာမင်္ဂလာရှိတော်သူဖြစ်တယ်အာမင်ဟာလေလုယာပြောပါငါဒီမင်္ဂလာရှိတော်သူဖြစ်တယ်လို့ပြောပါတင်းနေတော့ငါဒီမင်္ဂလာရှိနောက်တစ်ခါပြောရအောင်ငါဒီမင်္ဂလာရှိတော်သူဖြစ်တယ်ဟာလေလုယာလက်ခံပြီးဒီမှာမင်္ဂလာကိုယူဆောင်ရတဲ့ယေရှုကိုကြောက်ကြပြရအောင် Praise the Lord မင်းကျမ်းစာထဲမှာပြောတယ်ဖခင်တခင်ရဲ့အပြစ်တင်ခြင်းနဲ့ကင်းတော်သူဒီမင်္ဂလာရှိတော်သူဖြစ်တယ်အာမင်အာမင်ဆုတောင်းနိုင်တော်သူကျမ်းစာဖတ်နိုင်တော်သူဒီမှာဆက်ကပ်နေတော်သူဦးကွယ်နေတော်သူသီးခတ်နေတော်သူလို့ပြောဖခင်တခင်ကတင့်ကိုအပြစ်မတင်တော့ဘူးဆိုရင်အဲ့ဒီလူကမင်္ဂလာရှိတယ်အာမင်ဟာလေလုယာဖခင်တခင်ရဲ့အပြစ်တင်တဲ့ခွင့်လို့အပြစ်တင်ခြင်းနဲ့ကင်းလို့ပူရအတွက်ကယေရှုပဲလုပ်ပေးတာဟာလေလုယာအဲ့တော့တင့်ယေရှုကိုရတယ်မင်္ဂလာကိုရတယ်ဟာလေလုယာအဲ့ဒီယေရှုကိုရတော့သူကဖခင်တခင်ကအပြစ်မတင်တော့ဘူးမင်္ဂလာရှိသူလို့တမန်တော်ဖြစ်တယ်။နားလည်နေဖို့ဖျားရှင်ကောင်းချီးပေးပါစေ။ဒါကြောင့်ရှမ်းမာရိအမျိုးသမီးတွေယေရှုနဲ့တွေ့တော်ခါမှာခုနလုံးကတော့သူမမျော်လင့်တော့အရာတစ်ခုပြီးတစ်ခုဖြစ်လာတယ်။အဲ့ဒီအကျိုးဆက်ကိုကျွန်တော်ကြည့်ရအောင်။ရှမ်းမာရိအမျိုးသမီးမှာမမျော်လင့်မဲ့နဲ့ကြုံတွေ့နေရတဲ့အခြေအနေအားလုံးကျွန်တော်သိပြီ။ငါချက်ကျွန်တော်လုပ်ထားတယ်သူကြုံတွေ့နေတဲ့အခြေအနေဒါမှမဟုတ်လို့ရှင်သူနဲ့တွေ့နေတဲ့သူကိုသူကမရှောင်ဘူး focus လုပ်တယ်အာမင်ရှမာရိအမျိုးသမီးနော်သူမမျော်လင့်နဲ့ရှောင်နေတဲ့အရာကိုကြုံတယ်နော်မမျော်လင့်ယုံတဲ့မကဘူးရှောင်နေတဲ့ပုတ်ကူနဲ့ပိုးတယ်သူတွေဆက်တိုးတယ်မရှောင်ပြေးဘူးမထွက်ပြေးဘူးအဲ့ဒီအပေါ်မှာ focus လုပ်တယ်နားလည်နိုင်ဖို့ဘုရားကောင်းချီးပေးပါစေအာမင်အာမင်သင်ကြုံတွေ့နေတဲ့အခြေအနေတွေကနေမထွက်ပြေးနဲ့ယဉ်ဆိုင်ပါအဲ့ဒီမှာယေရှုဆောင်တယ်အာမင်ဟာလေလုယာအာမင်တစ်ခါတစ်ခါမှာကျွန်တော်တို့ကရှောင်ပြေးခြင်းတယ်ဒီလူကပြဿနာကိုဖြစ်စေတယ်လို့ကျွန်တော်တို့ကတတ်မှတ်ပြီးတော့မှဒီလူကိုတခါတည်းနဲ့ကျွန်တော်တို့ကစီရင်ခြင်းမဟုတ်ဘူးအဲ့ဒီအထဲမှာယေရှုကတင့်ကိုစကားပြောခြင်းလို့အဲ့ဒီအထဲမှာယေရှုကတင့်ကိုဆောက်နေတာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာတင်းနဲ့ခုကြုံတွေ့နေတဲ့ဘယ်တူဒီလဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာရှိနေတဲ့ယုံကြည်သူဒီမှာအယောက်တရားဖခင်ခင်ကတင့်ကိုပေးသွင်းနေတဲ့လူတွေဖြစ်တယ်ရှောင်မပြေးနဲ့အဲ့ဒီလူတွေထဲမှာယေရှုပေါ်လာမှာဖြစ်တယ်ဟာလေလုယာအဲ့ဒါကိုနားလည်စေချင်တယ်အာမင်ဟာလေလုယာရှမာရိအမျိုးသမီးကသူနဲ့တွေ့နေတဲ့ယူဒာအမျိုးသားထုံးစံဓလိအရာဆိုလို့ရှင်ဆက်ဆက်လို့မရတဲ့လူအဲ့ဒီလူကိုသူ focus လုပ်တယ်အဲ့ဒီလူကိုမရှောင်ပြေးလိုက်ဘူးမငြင်းလိုက်ဘူးသူပြောတဲ့အရာတစ်ခုပြီးတစ်ခုအခုပြီးတကူအဲ့ဒီအခြေအနေထဲကနေပြတော့မှနောက်ဆုံးအခန်းငယ်26ရောက်တဲ့အခါမှာသူ့ကိုကယ်မဲ့ယေရှုခရစ်တော်မေရှိယဖြစ်မှန်သူသိသွားတာဖြစ်တယ်။အဲ့ဒီပြီးအဲ့ဒီမတိုင်ခင်တုန်းကအဆင့်4ခုသူမကြော်ခဲ့ဘူးဆိုလို့ရှိရင်အဆင့်5ခုဖြစ်တဲ့ငါဟာမေရှိယပဲဆိုတဲ့စကားသူရမှာမဟုတ်ဘူး။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။ကြုံတွေ့နေတဲ့အရာတွေဘူဟာပူကောင်းမလားဒီဟာပူကောင်းမလားတခါတလေမှာကိုဟာနဲ့ကိုကြံ့စီပြီးတော့မှဖခင်ရဲ့အလိုတော်ကိုစောင့်
ตะหลูหลูเนี่ยตะคาดิเนี่ยมาจนเราก็ตุ้ยขอสินเชิญตัดเลยไม่ถูกปู่พญาธิคินไปตุ้ยต่อหลูเนี่ยพญาธิคินไปตุ้ยต่ออเฉินนี่แท้มาตู่กูน่ะไอ้นี่แท้มาตึกกูสร้างไม่ได้ขึ้นเลยฮาเลลูยาอาเมนเมเสียผิดเนี่ยตู่กูแก่แต่เม็ดตู่กูตู่ตุ้ยตัวพี่ตุ้ยตัวในอาคามาบาผิดล่ะจนมาติ ตุรีเมเสียมันตีไปได้นอกมานัมเตตุรีหลุดออกมาเลยอาเมนตัวหาไปตุเลยปิดสามาผิดเลยลูรีกูจောက်ดอดูผิดเลยลูรีชื่อมาชัดดอดูผิดเลยลูรีอมงกูแค่นอดูผิดเลยลูรีสะด้วยทุ้ยชื่อกูแค่นอดูผิดเลยลูรีเนี่ยเป่ชื่อกูแค่นอดูผิดเลย แต่ยอดแท้เนี่ยดิตุกูลูจินตั้งตามมาเวตะชุบดอดูดิลาดิเอ้าล่ะตุสิกะอเญ่ยามาล่ะเอ้าดิโลမျိုးอเชนนี่บวชแท้กะนี่ปิรอมมาตูดิณมัตติเมเสียะเนี่ยตุยดอกคามาเยซูเนี่ยตุยดอกคามาตุกูตุอะตั่วมิงคลากูยูส่งนาปิรอเยซูเนี่ยตุยดอกคามาณมัตติ เอ็มมี่เจ้ายิ้มมูดิสู้ยิ้มมูดิเช็ดเจ้าชิอัลลอฮ์ส่งงานนี่ไปมาตุรีลุ่นเหนี่ยวต่อตัวขึ้นมาแล้วพี่นะฮาเลลูยาเล็กเข้าไปชิมแล้วเพรสอลอร์ฮาเลลูยาได้เยซูลงได้อย่างนี้อเชนี่แท้มาเยซูอ่ะตุกูสร้างนี่ตุสร้างนี่ได้อเชนี่แท้มาเยซูอ่ะตุกูสร้างนี่ไอ้ดาวกูไปชิมแล้วตุรีนมัสติลุ่นเหนี่ยวล่ะนมัสนี่ ตัวบาลบุลาเรเอจีโรมาตัวเย่เยจีเดทำไมเห็นเชฟุตเต้าผู้ใหญ่ด้วยมาชิมาพิลโลอะไรชีลาขัดดาบเช่นแต่เมื่อครูตัวยีขับยี่เปลี่ยนตัวละตัวยีขับยี่เปลี่ยนตัวละจ้าละเดี๋ยวจะนักครูจะละจ้าละมุนนกก็มาโดนเทมันยีขับยี่เปลี่ยนตัวเลยลูกจ้าละมาเปลี่ยวบุยีป้อมุท้าแค่บิโรมา ฮาเลลูยาตุยะชัวบุปีวะเลตุยชัวบุเปลี่ยนแล้วตัวเลตุยะเลชิปยาตนาตุยะเลชิลอลอเซลอยามะอะยากะอธิกะมะหุโลบุเยซูเนี่ยตุยดอตุรีลอลอเซยะคุคันซาเนี่ยเลชิคันซาเนี่ยอะเนี่ยปยาตนานี่เนี่ยจนเราเย emotion นี่เอ้าล่ะกะอธิกะมะหุโลบุฮาเลลูยาเพรสอัลลอฮ์อาเมน กูเยกูเยกูได้อะไรอดีตก็ไม่รู้หรอกนั่นใช่ชูเนี่ยตุยดอตุเทมาตุยยาเลยซิมทอมซิกเนอร์พี่เลยเอเมนฮาเลลูยาเอเมนฮาเลลูยานมัสโตตุมีนแค่เนี่ยจ้าแค่เนี่ยตุเนี่ยตุยแค่เนี่ยตุเนี่ยอาจารย์ตุจ้าแค่ตัวเนี่ยมีนแค่ตัวเนี่ยตัวอาญากูมาเปลี่ยวไปเลยตุมันนี่ไหนหรอกกูฮาเลลูยา ฮาเลลูยาอะไรก็ตัดเดินสกาวตัดเดินเก่าเนี่ยตัดเดินสกาวพี่เนี่ยตู้กูลุ่นเหนี่ยวสิเนี่ยมิงกะลาตัดเดินสกาวพี่เนี่ยตู้กูร้องมาลุ่นเหนี่ยวสิเนี่ยเจ้าเสด็จเชื่อเสด็จมาเชื่อไปเนี่ยตู้เจ้าหนีเนี่ยลูรีตู้กูแก่เย็บติดเต็มเปิดเท่าหนีเนี่ยลูรีกูเปลี่ยนตัวยาวไปเอ็ดลูรีสิกูไปมาเชื่อมาเจ้าไปเนี่ยเชื่อเชื่อวุ่นวุ่นเนี่ยตัวเย็บ แต่เดินสกาวเตะสองลาดูดูพิลาเลยฮาเลลูยาฮาเลลูยานั่นมันเลยมั้งเยซูเขาวิ่งต่อเย่เกิดเป็นชิ้นแต่เดินกังกูวิ่งเอาตัวอีวุ่นกิลิเซียมาพิทวาราพิเตเอเมนอีวุ่นกิลิเซียสุรากาเยซูเลยเกิดเป็นชิ้นสิอาทิตย์ดีกว่าลุ่นเลย ตู้กูยังจีนทาวระเตยามะเกิดเป็นเชียงยามเลยลูกเปียวตัวตัวอีวันกิเลสตัวตัวชุดตัวหาอุโมงค์ส่งไปรู้มาชัดมาป่าเวนไปรู้มาไปเตยคันไปรู้มาอีวันกิเลสยามาพิพิธชานียามามีเชิงลุดเดอเราเดียวเราไม่รู้ตัวเตยส่งตัวตัวอะไรเจสุว่าตู้กูเกลือบไปตู้ยาพิพิธเนี่ยอารมณ์กูเปียวไปรู้มาตู้กูอับจิลลุดเดอไอ้ที่ตะเพียงกูเวทุเรียบีไปรู้มา ดูดีสิมาเปลี่ยนวิมารพี่ท่านฮาเลลูยาฮาเลลูยาเพรสอัลลอฮ์เยซูเยตเดินสกาอัมมังกูจายเต็มวันเหนี่ยวไปเอ็ดวันเหนี่ยวเช่นเต็มอาเทมาพุ่งไกลลงมายาบุ
Hallelujah. Amen. Then my punk way. Then one now, a year, one now, one now, Peter, come on, then, on the way. Go up with a balloon, a thing, go to end up, on part of the doom of machine. I think a cheese song and a lesson. Kalele, the carrot of your own machine, my city, I call them, can't do. Amen. A tema one yok yosin chit the cook and niya zuyin. Eddie ajago, dear mira matobe manina, hallelujah. Hallelujah. Pongwe lumia maonai put the near arms in Jerusalem, maonai. Hallelujah. He won't give it the dinsaga test someday. He won't give it siam up to Dori. Namangama, Dori, history maker. Tamaiko, young messy of multimedia of Dori. Hallelujah! Hallelujah! That's why I'm saying, ကောင်းလုံးလို့တိဆုံနေတာမဟုတ်ဘူးအမှန်တကယ်ယေရှုလီအမင်္ဂလာမှာမင္ဂလာကိုယူဆောင်လာတော့ကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအာမင်ပြီးတဲ့စာကနေပြီးတော့မှအေဝံဂေလိစာရဖြစ်သွားတယ်သူ့ကိုနှင်ပြီးတော့မှပြည့်ပြည့်ပြီးတော့မှသူ့ကိုပယ်ထားတဲ့သူ့ကိုမုန်းတဲ့သူ့ကိုယွန်းတဲ့လူရှင်မှာသူဒီမျက်နာပွင့်တော်လို့ဖြစ်သွားတယ် အဲ့ဒီလူတွေကသူ့ကိုလေးစားတယ်အဲ့ဒီလူတွေကသူ့ကိုယေရှုနာမည်စပ်ပြီးလို့ဟာလေလုယာအာမင်အဲ့ဒီလူတွေလည်းတော်တော်များများယေရှုကိုရှာလို့ကယ်တင်ခြင်းရတယ်လို့တမိုင်းထဲမှာမှတ်တမ်းထင်ထားတယ်ဟာလေလုယာအာမင်သူတွေတမိုင်းဝင်လာမျိုးနေတရားဖြစ်တော့သူ့နာမည်တော့မပေါ်ပါဘူးကျွန်တော်နာမည်မပေါ်ခြင်းမပေါ်ပါစေကျွန်တော်အထဲမှာယေရှုပေါ်ဖို့အရေးကြီးတယ်အာမင် သူနာမည်မပါဘူးလို့ဤတစ္ဆာလို့တောင်းမှာကျမ်းစာကပြောတယ်။နာမည်မဲ့သူဒီတမိုင်းဝင်အမျိုးသမီးဖြစ်သွားတယ်။သူအပြင်လူမြောက်များစွာပြောင်းလဲသွားတယ်။သူဒီဤဝံဂေလိစာရမှာကြီးဖြစ်သွားတယ်။လူဒီလေးစားရတယ်ကျမ်းစာထဲမှာရီကော့လုပ်ရတယ်အချင်းချင်းကျွန်တော်တို့ဒီကနေ့မှာကျွန်တော်တို့အတက်တာထဲမှာသင်ခန်းစာယူရမယ်ပုဂ္ဂိုလ်တူဖြစ်သွားတာဖြစ်တယ်ဘုရားရှင်နာမပုံကြီးပါစေ။အဲ့ဒါကယေရှုက သူမထင်မှတ်တဲ့နေရာမှာသူမမျော်လင့်တဲ့နေရာမှာတယောက်တည်းတွေ့ပြီးတော့မှယေရှုနဲ့တွေ့တော့အခါမှာပထမဆုံးယေရှုဆိုတာမသိပါဘူး။ဒါပေမဲ့သူ့ကိုယွနေတဲ့ယူဒလူမျိုးဖြစ်လျက်နဲ့ယူဒလူရဲ့စကားပြောခြင်းကိုအကုန်အစင်နားထောင်ပြီးတော့မှနောက်ဆုံးမှယေရှုဆိုတဲ့အရာကိုရောက်သွားတာဖြစ်တယ်အာမင်။သင်ရဲ့အခြေအနေကိုမရှောင်ပြပါနဲ့။သင်နဲ့တွေ့တဲ့သူကိုမရှောင်ပြပါ အဲ့ဒီအထဲမှာယေရှုတင်ဆောင်ဟာလေလုယာဟာလေလုယာပရိစ်သဒ်လော့နောက်ဆုံးမှာတို့ဒီဖခင်ဘုန်းတော်အတုံးတော်ခံတဲ့အဖြစ်သူ့ရဲ့ဘဝလေးအမင်္ဂလာရှိခဲ့တော့သူဖြစ်အဲ့ဒီအမင်္ဂလာကနေပြီးတော့မှာမင်္ဂလာရှိတော့သူဖြစ်သွားတာဖြစ်တယ်ဘုရားရှင်ကဘုန်းကြီးပါဟာလေလုယာကောင်းချီးရပါသလားဒီကနေ့ တဲ့နဲ့ကျွန်တော်လည်းအမင်္ဂလာကောင်းနေချင်တယ်အမင်္ဂလာဒူရီဖြစ်တယ်ဒါပေမဲ့ဒီကနေ့သူယေရှုကိုကျွန်တော်အသွေးခံခြင်းအဖြစ်ယေရှုကိုကျွန်တော်ခေါ်တယ်လက်ခံခြင်းအဖြစ်တဲ့နဲ့ကျွန်တော်ဒီမင်္ဂလာရှိတော်သူဖြစ်လာတာဖြစ်တယ်ဟာလေလုယာကျွန်တော်အားလုံးမတက်ရပြီးမျက်စိမိတ်ရ